Okay ဗျာနောက်တစ်ခုကတော့ Acuity console နဲ့ ROS bug ကိုသင်ပါပါဒါပေမဲ့ဗျာ Acuity console နဲ့ ROS bug ကိုမသင်ခင်ကျွန်တော် ROS launch ကိုကျွန်တော်ကြားဖြတ်ထည့်လိုက်ပါတယ်ဘာဖြစ်လို့လဲဆိုတော့ ROS launch ဆို launch လုပ်လိုက်တာနဲ့ note တွေအကုန်လုံးတက်လာအောင်ကျွန်တော် note တွေကို launch file မှာစုပြုံပြီးရေးလို့ရပါတယ်ဆိုပါတော့ဒီမှာဆိုရင်ဗျာ ROS ကို run ရတယ်ဟောဒီမှာဆိုရင် publisher run ရတယ်ဟောဒီမှာဆိုရင် subscriber run ရတယ်၃ခါဆိုတော့ကျွန်တော်ဒီ back time အချိန်အများကြီးကြာတယ် note တွေဒါများပြီးတော့ launch တကယ်တမ်း launch လုပ်မယ်ဆို robot တစ်ခု launch လုပ်ဖို့အဲ့လောက်လုပ်နေလို့မရအောင်ဟုတ်ပြီအဲ့တော့ကျွန်တော် launch file တစ်ခုရေးမယ် control and launch file ကိုဘယ်လိုရေးလဲဆိုတော့ name ပြီးလို့ရှိရင် .launch နဲ့အဆုံးသတ်တယ် launch type ပေါ့နော်အဲ့သူ့ကိုဘယ်မှာရေးကြလဲဆိုတော့ package တွေထဲမှာ launch ဆိုတာရှိတယ်အဲ့ထဲမှာရေးတာပိုကောင်းတယ်ဒါမှမဟုတ်ဒီနေရာမှာရေးလဲရတယ်launch ရေးတော့ပိုကောင်းတော့ဗျာစုစည်းတာပေါ့ဒီမှာဆိုသူရေးထားတာပေါ့နော်minimal node.launch ရတယ်သူပါရေးကျွန်တော်ပြန်ရေးလိုက်မယ်node launch ပေါ့နော်ဟုတ်ပြီ launch file ရေးပြီးလို့ရှိရင် launch file ကို xml format နဲ့ရေးတယ်ဆိုတော့ xml နဲ့ sublime text ကပြလို့ရအောင်တော့လှုပ်ထားလိုက်အဲ့ဒါမှနှုတ်မှုဆိုရင် sublime text ကမပြဘူးဆိုရင်ကျွန်တော်တို့ကအကယ်လို့မိတ်ဆွေတို့က launch file ခုမှစရေးတာဆိုတော့ sublime text မှာsyntax မှာဒီလိုမျိုးလေးရွေးလိုက်ပေါ့နော်အဲ့ဒါမှပို့ပြီးဟုတ်ပြီ open all current extension x ဆိုပြီး xml ကိုယူထားလိုက်ဒါမှ xml နဲ့ပြမှာအကြောင်းနေမြင်နှုတ်ဆို black and white ဖြူမဲပဲမြင်အာယုံတော်နောက်အောင်လိမ့်မယ်အဲ့တော့ xml ဆိုတော့အထူးပြောစရာမလို xml ရေးထုံးတိုင်းပဲရှိမယ် text လေးတွေနဲ့ရေးမယ် launch နဲ့စမယ်ပြီးရင် launch နဲ့ဆိုမှာပေါ့နော်နော်ပြီးတဲ့ခါကျတော့ကျွန်တော် xml ROS launch ရေးတဲ့နေရာမှာနော်သူရဲ့သတ်မှတ်ချက်လေးတွေရှိတယ် note ရေးမယ်ဆိုရင် note ဆိုတဲ့ tag ကိုအသုံးပြုရမှာဖြစ်ပါတယ်နော်ဒါပါပဲနော်ဒီကဲမှုကြားထဲမှာ parameter တွေ argument တွေထည့်လို့ရတယ်အဲ့ဒါဆိုရင်တော့ note ရေးပြီးရင်နော်ဒါမျိုး note ပေါ့နော်ဒါမျိုးရေးလို့ရတယ်တခုတည်းဟိုကြားထဲမှာထည့်စရာ parameter တွေပါလေမလိုဘူးဒီကြားထဲမှာပေါ့နော်ဒီကြားထဲမှာတော့မလိုဘူးဆိုရင်တော့ရတယ်ကျွန်တော်တို့ကတခုတည်းပဲရေးလို့ရတယ် one line ပေါ့နော် one line ဟို HTML တို့ဘာလို့လေ့လာဖွင့်သိပါတယ်เนาะအဲ့ဒါခါကျတော့ note ဆိုအခုကျွန်တော် note နှလုံးကိုတစ်ခါလေးထည့်လိုက်မယ်အဲ့ဒါဆိုရင် run စရာမလိုတော့ဘူးပေါ့နော် note ထည့်မယ်ဆိုလို့ရှိရင်သူ့ကိုအရင်ဆုံးအရေးကြီးတာပါလဲ package name ကိုအရင်ပေးရမယ်เนาะ package name ကို MINI မှန်အောင်တော့ထည့်ရမယ်เนาะminimal ဆိုတော့ minimal node ပေါ့နော် NODES node เนาะဒါ package name မှာပြီးလို့ရှိရင်သူ့ကို package name ပြီးနောက်အရေးကြီးတာ type ထည့်ရမယ်ဗျာ type ကဘာလဲပေါ့နော်ဒါဒီဘာလဲဆိုတော့ cmatrix ထဲမှာ cw+ နဲ့ရေးတဲ့ node ဆိုရင်ဒါကျွန်တော်တို့ cmatrix ထဲမှာပေးခဲ့တဲ့နာမည်ပါပဲအခုကျွန်တော် publisher ဖန်တီးမယ်ဆိုရင်ဒါဆို minimum publisher ပေါ့နော်ဒီ node name ပေါ့နော်ကျွန်တော်တို့ programmer ရေးခဲ့တဲ့ name မဟုတ်ဘူးနော် programmer cw+ programmer ရေးခဲ့တဲ့ name ဒီကောင်နဲ့ override ဖြစ်သွားမယ်ဒီကောင်မဲ့ခေါ်သုံးရမှာပဲเนาะဆိုတော့တူအောင်ရေးလိုက်ရတယ်เนาะဘာမှမဖြစ်ဘူးအဲ့အခါကျတော့အခု launch ပဲရောက်သွားပါဟုတ်ပြီ type မှာဒါဆိုရင်ကျွန်တော်တို့ကဒါပဲရေးလို့ရတယ် extension ထည့်စရာမလို .cpp ထည့်စရာမလိုเนาะ name ကတော့ကြိုက်တာပြီမိတ်ဆွေဒါကတော့ကိုယ်ပိုင်ကြိုက်တာရေးပေါ့เนาะ node 1ပေါ့เนาะရတယ်ကြိုက်တယ်လို့ရေးလို့ရတယ်เนาะဟုတ်ပြီအဲ့ဒါဆိုရင် node 2ကိုလည်းရေးရင်ဒီလိုပဲเนาะ package minimal node เนาะ type ဒီခါကျတော့ကျွန်တော် Python နဲ့ကောင်ထည့်ခြင်းတယ်ဗျာ Python နဲ့ကောင်ထည့်ခြင်းတယ်ဆိုရင် min သူ့ရဲ့နာမည်ကိုထည့်လိုက်ပြီးရှုံပါပဲ min set တော့ Python ကျတော့ py ထည့်ပေးရမယ်เนาะပြီးတဲ့ခါကျတော့ name node 2ဟုတ်ပြီminimal ကိုကျွန်တော်ရေးတော့သူတို့ output ပြတာလေးရှိတယ်ဗျာအဲ့တော့ output မြင်ချင်လို့ရှိရင် output လို့ရေးလိုက်ပါပြီးရင်screen ဆိုရင်ဒါဆိုရင် output ကိုမြင်ရပြီဖြစ်ပါတယ်เนาะဒါဆိုရင် ROS run နဲ့ခေါ်ရမလို့ ROS launch နဲ့ခေါ်လို့ရပြီROS launch နဲ့ခေါ်ရင်မှတ်ထားဖို့က ROS code ကို run ဖို့မလိုဘူး run ပြီးသားဖြစ်နေလဲရတယ်မ run သေးဆိုတော့ကိစ္စမရှိဘူးသူ run ပေးလိမ့်မယ်เนาะအဲ့တော့ဒါပေမဲ့တခုရှိတာကတော့ဟို debugging အတွက်ကြတော့ဟို output တွေကရှုပ်သွားရင်တော့ပေါ့နော်ဟိုဘယ်လိုပြောမလဲတီးခြားစီပြန်ခွဲထုတ်ပြီးတော့ debug လုပ်ရတာပေါ့အားလုံးအဆင်ပြေပြီကျွန်တော် launch နဲ့ရေးလိုက်ပေါ့နော်ဟုတ်ပြီအဲ့ဒါဆိုရင်ကျွန်တော် launch လုပ်ပြရမယ် ROS code မ run ထားဘူး ROS launch minimal node minimum enter ရေးလိုက် minimal ခုနကကျွန်တော်ရေးတဲ့ minimal node ပြနော်
node.launch ပေါ့နော်ဟုတ်ပြီဒါဆိုရင် ROS code ကိုသူ့ဖာသူ run ပေးတယ် node တွေကိုလည်း run ပေးတယ်ပြီးတော့ output ကဟိုဘက်ကရတဲ့ကောင်ကို output လာပြနေတယ်เนาะ output လာပြနေအခုချိန်မှာ activity graph ကြည့်လိုက်ပါဟုတ်ပြီเนาะတူပါပဲเนาะဒါပါပဲ activity graph ကိုလည်းခုန launch ရဲထည့်ချင်လို့ရှိရင်ရတယ် package နဲ့ရင်ဒီနာမည်ကျွန်တော်တို့သိနေပြီပဲเนาะသူ့ရဲ့ program ရဲ့နာမည်သိနေပြီပဲเนาะကျန်တဲ့နာမည်တော့ကြိုက်တယ်လို့ပေးလို့ရတာပေါ့เนาะ raw node list ကိုတစ်ချက်ကြည့်လိုက်ဒါဆိုရင် node 1နဲ့ node 2ဆိုပြီးတော့ပြနေပါတယ်เนาะဒါဒီ ROS လောက်ပါပဲနောက်ဒီသင်ခန်းစာနဲ့ဆက်ပြီးပြချင်တာ activity console ပါ ROS1 activity console ဆိုတဲ့ကောင်လည်းရှိသေးတယ်နော် activity console ဒီ message တွေကို topic တွေကိုကျွန်တော်တို့message topic မဟုတ် ROS မှာ run level တွေအရာကျွန်တော်တို့ output မှာလာပြမယ်အမျိုးအစား6မျိုးရှိပါတယ်6မျိုးဒီပါလဲဆိုတော့ debug ရယ် info ရယ် 1 ရယ် error ရယ် factor ရယ်ပါကျွန်တော်တို့ ROS info ဆိုပြီးတော့ရှေ့မှာသုံးခဲ့တယ် output ပြအောင်လို့ဒါဒီ info မျိုးစားပါနော်ဒါဆို info မျိုးစားတွေကိုသူလာပြနေတယ်ပြီးတော့ ROS1 ROS error ROS factor ROS debug ဒါမျိုးတွေလည်းရှိပါတယ်နော်အဲ့တော့ run level တွေကိုဒီလိုကြည့်လို့ရပါတယ်နော်info warning ကိုကြည့်ချင်ဒီဟာပေါ့နော်မဟုတ်ဘူးကျွန်တော် info လုံးကြည့် warning နဲ့ error ပဲကြည့်ချင်တယ်ဆိုဒါ ROS error ရှိရင်ပြပါလိမ့်မယ်ဒါပေမဲ့ဒီ ROS error ကိုတော့ကိုယ့်ဘာကိုဘာတွေလာပြပါဆိုတော့ကိုယ့်ဟာကိုရေးပေးရပါလိမ့်မယ် activity console ကတော့ဒါပါပဲ run level 6ခုရဲ့ပြီး program မှာဘယ်လိုရေးလဲဆိုတာတော့သူသက်ဆိုင်ရာသင်ခန်းစာတွေမှာလာပါမယ်လောလောဆယ်တော့ကျွန်တော်တို့ ROS info တွေပဲသုံးကြပါတယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ရေးလိုက်တဲ့ program ကျွန်တော်တို့ရေးလိုက်တဲ့အဆင့်မှာကျွန်တော်တို့ရေးလိုက်တဲ့အလုပ်တွေလုပ်လာသိချင်လို့ရှိရင် info လေးတွေထည့်ပါတယ်နောက်တော့တကယ် program ရေးတကယ် robot run တော့မယ်ဆိုမှ info ဖြုတ်လိုက်လဲရပါတယ်เนาะကျေးဇူးတင်ပါတယ်